Sorry, no, sorry. Oh, we ဟုတ်တယ်နော်ကိုတော့ကလည်းဟုတ်တယ်ဒီတင်သွားရေးနဲ့ပေါ့နော်သူမိကွန်းထားတာပြီးမှပြန်ပြန်မိမှရစ်စပွန်လဲလို့ချင်တာတွေ့ရပေါ့နော်ရစ်အဲဆိုတော့ဒါလဲကောင်းတယ်ပေါ့နော်ဘာလဲဆိုတော့ပြန်ပြီးမှအဲ့လိုဟုတ်တယ်နားလဲတယ်ဆိုတဲ့ဟာမျိုးပေါ့နော်ပြန်ပြန်ထူးတယ်ဆိုရင်တင်ရတူတူလဲအားတက်တယ်ပေါ့နော်အဲဆိုတော့ဟိုတကယ်တော့လည်းတီးတန့်ပေးစရာတော့မလိုဘူးပေါ့နော်ဒီနောက်
เนาะอ่ะสรุปแกเสร็จตัวลงยาบาพี่กูรอตะเกลุพี่คันนี้พี่ปัญญาส่วนจม้าก็เปลี่ยนพี่มาตะเฉ็ดเปลี่ยนพี่มาโหซ่าปุ๊บพี่เนาะรีมายลงไปเออไอ้นี่รออะคูจนเราอะฉิ่งเนี่ยไปเปล่าเหมือนเนาะฉิ่งอะกูก็ชิ้นไหน 20 ลอชิงนี่ก็ไม่สนนะสะตั้วมาบ่เนาะเนาะไอ้หลอนี้บ่ไปได้มั้ยเนาะจนมินิ20ลอถ้าอยู่แล้วมั้ยเนาะฮะๆยาได้ยากูรออะไรเอาไปอ่ะไปเนี่ยก่อนเนาะส่วนแกกูรอเยอะเฉิงสับพี่มาบ่เนาะกูรอตินไปบ่าวตะชะแล้วเนาะ ขนาดนี้เนาะจนเราเลยเอกมัยยังไม่ลืมดิอ๋อเออหุ่ดะหุ่ดะเอ้อล่ะไปอืมจนเราจนเราปฏิญาณตะคู่อ๋อเออหุ่ดะอย่างนี้อืมไอ้เราคุณน่ะมิสซิโอดีบ่เนาะที่จนเราพยายามเชิญอ่ะอลุ้มมาหลุดได้ปกปู่ก็ปันชินโลตบอท้าลงไม่อยากรู้สรแล้วก็จนเราเปล่าล่ะพี่เดไอ้เราดีมาจนเราอนิเนี่ยดีมาอย่าอย่างนี้ดีนอกส่งตะล่ะเลยเนาะดีๆตะล่ะเลยเนาะ spiritualityofmissiodeyဆိုတော့ကဖရာရဲ့အလုပ်ပါဖရာကပန်ရှင်ပါဆိုတော့စိတ်နေစိတ်သဘောထားခံယူချက်ကိုအဲတဲ့အေးကြီးပါတယ်เนาะကျွန်တော်တို့တခါတခါကျတော့ကျွန်တော်တို့ဒီမန်နေဂျာတို့ဒါမှမဟုတ်ဒီကုမ္ပဏီမှာအလုပ်လုပ်ရလို့တည်တာပါเนาะတကယ်လို့အကိုကိုဆရာကိုအခွင့်အရေးပေးတော့အလုပ်တစ်ခုသွားတဲ့ခါမှာကိုကပဲဆရာကြီးလို့ကိုကပဲအုံနာလို့ပါတယ်အဲ့လိုမျိုးလေးတွေအဲ့လိုမျိုးချိုးလေးတွေချိုးတတ်တာပေါ
ကိုယ့်ရဲ့ကားစရာရဲ့အုံနာရေးကိုကျွန်တော်မောင်းနေတယ်ဒါပေမဲ့ကိုယ်ကအုံနာမပါလာတဲ့အခါမှာကိုယ်ကပဲကားစရာကြီးလို့လို့ဘုနာအုံနာလို့လို့မိုးလေးတွေအချိုးလေးတွေပေါ့အဲတေးဥဆောင်တတ်တယ်ပေါ့နော်အဲ့လာလေးတွေမဖြစ်အောင်ကျွန်တော်တို့ဘုရားရဲ့အလုပ်ပါဆိုတဲ့စိတ်နေစိတ်တဘောတာကသိပြီးမှအရေးကြီးပါတယ် spirituality မစ္စယိုဒီအဲ့တော့မနေ့ညကျွန်တော်ပြောသလိုဒီ missiology ဆိုတဲ့အရာက ဒီနှစ်ချင်းအတိုင်းဝိုင်းဝိုင်းဝီစီကနေထွက်လာတဲ့အရာဖြစ်တယ်။တိပိမအာဒီသာသနာလုံမန်းကိုလုတ်တဲ့ပုံကိုယ်ဒီအာလုံးဒါမှမဟုတ်ရင်ခုနကျွန်တော်ပြောတဲ့အီကူမနီကမ်ပါဝင်တဲ့ခရိယန်ကမ်ပေါင်းဆောင်အာလုံးရဲ့ဘယ်လိုမှမနေအတွေးအမြင်အတွေးခေါ်ပန်းတန်ဒါမှမဟုတ်ခံယူချက်တဲ့အကုန်လုံးကိုအဲ့လိုမျိုးပြောင်းသွားတဲ့စကလုံးတစ်လုံးဖြစ်တယ်။The new mission paradigm mission not primarily an activity of the church. ဒီပြားရအလောက်ကိုလောက်တယ်ဆိုတာကအတင်းတော်ကစပြီးမှအလောက်လောက်တဲ့ဟာမဟုတ်ဘူးလို့ပြောတာပဲနော်။ပိုင်ရှင်မဟုတ်ဘူး။ဒါပေမဲ့ဘုရားသခင်ကခွင့်ပြုထားတယ်။ဘုရားသခင်ကလောက်ပိုင်ခွင့်ပေးထားတဲ့အရာဖြစ်တယ်။အဲ့ဒါကဘုရားနေလာတယ်ဆိုတော့သုံးပါးတူဆိုဘုရားကနေလာတာဖြစ်တယ်။ overflow into the world. Ecclesiology ကျမတို့တတိကံပုံစံလေးဆွဲခဲ့ကြရတယ်အဲ့ဒီကနေ humanity ဆိုတဲ့ဒီလောကကြီးကိုဖိတ်စင်လာတယ်သူတို့မေတ္တာတရားဖိတ်စင်ခြင်းဖြစ်တယ်ပြီးတော့ကအင်ထရာထရီနီတေရီယန်ဒိုင်လော့ဂ်အင်ကွန်မြူနီယံဆိုတော့ကသူတို့အတွင်းမှာပုဂ္ဂိုလ်တို့မှာဆိုပြအတွင်းမှာဖြစ်ဖြစ်နေတဲ့ဒိုင်လော့ဂ်တွေသူတို့ဆွေးနွေးတဲ့အခိုင်ဆွေးနွေးချက်တွေဒါမှမဟုတ်ရင်သူတို့ရဲ့ The pilgrimage church is a missionary. By heart, very nature. Attribute of God. Since it is from the mission of the Son and the mission of the Holy Spirit, and she draws her origin.
ဒီအတင်းတော်ဆိုတဲ့အမျိုးကားတဲ့သူ့ရဲ့ပင်ကိုပီဇာကိုသူ့ဘာသူရတာမဟုတ်ဘူးဒီပုဂ္ဂိုလ်တုံးစားပုဂ္ဂိုလ်တုံးမဖျားဆီကနေသူကဆွဲယူထားတာမွေးစားထားတာဒီအလုပ်ကို In accordance with the decree of Godfather ကမီလိုဖျားရဲ့လုပ်ငန်းအဘောတူညီချက်အရသူ့ရဲ့ထောက်ခံချက်ပြောမလားသူ့ရဲ့အမိတ်အရပြောမလားအဲ့ဒီအရအတင်းတော်ကလုပ်ပိုင်ခွင့်ရထားတဲ့ Assembly of God, no? agendas Assembly of God, Okay, missionary activities, nothing else. And nothing else than an epiphany or manifesting of God's decree. So, ဘာမှမဟုတ်ဘူးတခြားအရာဘာမှမဟုတ်ဘူးတဲ့ဘာပဲလဲဆိုတော့ epiphany ဆိုတာကဘုရားကသူ့ကိုယ်သူဖော်ပြခြင်းဒါမှ manifestation ဖြစ်တယ်လို့ပြောတယ်ကျန်တဲ့အရာဘာမှမဟုတ်ဘူးအဲ့ဒီတော့ကျွန်တော်လုပ်နေတဲ့အရာတွေဒီကျွန်တော်ရဲ့ဖြစ်ခြင်းတဲ့အရာတွေကိုဖော်ဆောင်တာမဟုတ်ဘူးလူသားရဲ့ကျွန်တော်ပါစတာဆိုရင်ပါစတာ အဲ့အတင်းတော်တပါးမှာဥစည်းဆောင်တဲ့ပါစတာဒါမှမဟုတ်တက်တဲ့တင်းတော်မှာဆိုရင်ဆရာတော်တပါးသူ့အုပ်ချုပ်တဲ့ဒီဒိုင်ဆစ်တခုမှာသူလုပ်ချင်တဲ့အရာကိုလုပ်နေတာမဟုတ်ဘူးဒါဘုရားကခွင့်ပြုထားလို့ဘုရားရဲ့ဖြစ်ခြင်းတဲ့အရာတွေကိုဖော်ဆောင်နေခြင်းတက်တက်ဖြစ်တယ်လို့ပြောထားတယ် And its fulfillment in the world and in world history သူဖြစ်ခြင်းတဲ့ပြည့်မြောက်ပြည့်စုံခြင်းတဲ့လောကရဲ့တမန်ကျော်မှာဖြစ်ဖြစ်ဒီလောကလက်ရှိလောကမှာဖြစ်ဖြစ် In the course of which God, by means of mission, manifestly works out the history of salvation. So, အတိတ်မှာဖြစ်ဖြစ်အခုမှာဖြစ်ဖြစ်အနာဂတ်မှာဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်လောက်ဆောင်နေခြင်းဒီတဲ့ကယ်တင်ခြင်းလုပ်ငန်းကိုလုပ်ခြင်းဖြစ်တယ်တဲ့ဘုရားသခင်ရဲ့တကယ်အဓိကဖြစ်စေခြင်းတဲ့ God's decree သူ့ရဲ့အလိုဆန္ဒသူ့ရဲ့အမိန့်ကသူ့ဟာသူဖော်ပြခြင်းဖြစ်တယ်နောက်တစ်ခုကြတော့ကယ်တင်ခြင်းရဖို့ဖြစ်တယ်အဲ့ဒီဟာကို လူသားတွေဖြစ်တဲ့သူ့ရဲ့တာသမီတွေအတင်းတော်ထဲမှာရှိတဲ့သူလုပ်ပိုင်ခွင့်ပေးထားတဲ့ပုံကိုဖြစ်မယ်အတင်းတော်တပါးပါဖြစ်မယ်အဖွဲ့စီတွေတခုခုဖြစ်မယ်အဲ့ဒီလိုဒီအဲ့ဒီအကြောင်းအရာကိုပဲဆက်လုပ်နေခြင်းဖြစ်တယ်လို့ပြောထားတာเนาะအဲဒါလည်းကြည့်ရင်တော့ပုံမှန်ရှင်းသွားတယ်မဟုတ်လားအဲ့ဒီတော့ ဘုရားရဲ့အလုပ်ပါလို့ဘုရားရဲ့အဲတာသနာပါဘုရားရဲ့အလိုတော်ပါလို့မြင်ဖို့အတွက်ဆိုရင်ဒီဘက်အဝါကနေလိမ်မော်ရောင်ကိုကျွန်တော်တို့ပြောင်းရမှာဖြစ်ပါတယ်နံပါတ်1 ecclesiology ကျွန်တော်တို့ကအီကလီစီယိုလိုဂျီဆိုတဲ့အသင်းတော်အကြောင်းကိုလေ့လာခြင်းအကြောင်းကိုကျွန်တော်တို့တိခဲ့ကြပြီဆိုတော့ church expanding ဒါမှမဟုတ်ရင် plantation ecclesiology လို့ခေါ်တယ်အသင်းတော်ကိုစိုက်ပျိုးခြင်းအသင်းတော်ကိုတည်ထောင်ခြင်း overflow of the Trinitarian dialogue.တော့ဒါကအသင်းတော်ကသူ့အသင်းတော်ကိုယက်တီဖို့အတွက်ဘသူတည်တည်ငတိမပြောဆိုတဲ့ခံရှင်းမဟုတ်ပါလားဒါကတော့ပုဂ္ဂိုလ်တို့မှတစုပြည့်ရဲ့အလိုဆန္ဒအနေနဲ့အညီထွက်ပေါ်လာတဲ့အရာဖြစ်တယ်ဒါဘုရားရဲ့လုပ်ငန်းပါလားဆိုတဲ့အရာကိုကျွန်တော်သွားနိုင်ရမယ်နံပါတ် 2 Soteriology လို့ခေါ်တယ်။Soteriology ဆိုတာကဆိုးပေါ့နော်။ဝိညာဉ်ကယ်တင်ရဲ့အဲဗေဒ။Salvation of souls. ဝိညာဉ်ကယ်တင်ရမယ်ဘယ်လိုကယ်ကယ်တင်ရတိုက်ပြီးကယ်ကယ်ဟိုတနက်ထောက်ပြီးပဲကယ်ကယ်။ကယ်နိုင်ဖို့ရည်ကြီးတယ်။Salus animarum လို့ခေါ်တယ်ပေါ့နော်။Salvation of animarum ဆိုတာကအသက်ရှိတဲ့အရာကနေလာတာပေါ့နိ။ making disciples baptize and teach them or any doctrine of the spirit God's action in the world not just in the church in the world in the church အတင်းတော်လို့ပြောတဲ့ဟာနဲ့လောကကဘာကြီးလို့ပြောတဲ့ခါမှာကျွန်တော်မြင်အောင်ကြည့်လိုက်ပေါ့ဘယ်ဟာပူကြီးတယ်လဲလောကကဘာကြီးလို့ပြောတဲ့ခါမှာရင်မြေ
Gong ye pare, later of war is such a warrior, Gong pare, Nanga along pare, a dinner of your kama, any Kuna be a log at him, I see the chu, the sanctity, Dabe she did. Aero, Piaia looks on Jindi, Imadama, O Jabiane, General Adino Tema Valora Mobu, General Catalia Tema Valora Mobu, Nichinema Valora Mobu, Mimabima Valora Mobu, could she be named Amen? Piadiki Alora Mobu, she be named Valora Mobu. Niarama to Lolobe, who pans in it to the warrior, pans in it a yari alone to a Lolobe. Elido, Generoga Mania Sunukajano, the nature of ecology, General Piocajari. Elido, Generoga Lube getting or getting no mala, General Pia Alurone, Pia, a local, long angle, lonely air of your recama. Lu attack over, Luya when you make it in no mala. Mohobu, the doctrine of the spirit of your no. So, when you know yet to prehare the Nebega, Jabe, and I would know nominal and damage on Lekambu Yiji. Logama to below Lolis or General Ludani, the General Ludaya, a Tinian, me, Mamina, and Gubody. Edo, Eddie, when you know a loss of money, would you Lekam, Punhabian, still no time of a lot of Hobusu or Gordon Naliam. And I judge on a Yoke, maybe. General yet, Tinoma. Vatican two so she said, Vatican two matanking, a Catholic Tino, Gabalauda, Matue, Ateno, which Chitale, Ramamu, Church, Central Locate, so you know. Ateno, Tema, she, a Pogo Ribe, going in a yam, eh? Salvation in the church only look your carry. Damme, Vatican two yet. And now, my Vatican two got blue, some petted a blue nale, daughterless, or the Kaja. Oh, there is salvation outside the church of your name. Oh, Ateno Pimhemale, Kenichi Shibala, sort of Nale Dore, Davedi, God's action the war. Loga Tema Piaki at Dublu, Lolo Lez or Nale Dore. Ateno Tema Piaga, Lolo Mobusura, the Catalan Ateno in Vatican Duma, Gong only go through the Bob of Nale Dore. Eriro di Marginal in a Sabima Piojine. Genoga, a Lolo de Kama, Lumio, the Botari Sheet at the level, not General Nale, the missionary level. The doctrine of the spirit, so they have the both heart, Nale Puichi, but you don't know the Lubiolesso. Epiabio me, missionary repeated, Damamu, a good machine, Lungerino, a Lugida, a Golo, go Jaya Tamakuna, missions to Yoka, General Jaya Tawama. They look tighter a Yako, Piamina, Taupin, Piaya Lurumi, a council lover. Eddie Ludi, Golo Lido, Huludi, Piole and the Piole Busura. ติ้นตาวินเลยหมูติ้นเนี่ยไม่ลงเลยวินยินโนยตาวินဖြစ်တယ်วินยินโนยอลุဖြစ်တယ်လုံးเสียရှိတဲ့အလုပ်ကိုပဲလုပ်ပါဟောเสียရှိတာပဲဟောပါကုညီတင်တာပဲကုညီပါအာဒီနေ့ကျွန်တော်အဲစာတစ်ခုဖတ်မိတယ်ဒီလားအဲ့ဒါကိုကျွန်တော်တစ်ချက်လောက်ဟိုပြချင်တယ်ဒီမှာတော့ဘယ်မှာရောက်တာလဲမသိဘူးဟောအေးဟုတ်ပြီအာဒီမှာနော် ကဗျာကဗျာဆရာမောင်သာချူကပါရေးတယ်ဆိုတော့မဆိုင်ဆရာမောင်သာချူပါလို့ဆိုတော့လူတွေကိုကူညီပါတဲ့ကူညီပြီးရင်မေးလိုက်ပါတဲ့အဲ့ဒါအကောင်းဆုံးဘဝနေပြီပဲလို့သူပြောဒါသူရဲ့လူမှုဗေဒကနေနော်လူတန်းဝိုင်းကနေသူရလာတဲ့အတွေ့အကြုံတစ်ခုဖြစ်တယ်ကျွန်တော်ဘာသာရေးဖက်ကနေကျွန်တော်မွေးစားပြီးမှကျွန်တော်ပြောချင်တဲ့စကားပါဆိုတော့တင်လို့တင်းတဲ့အရာကိုလောက်ပါနေတိတ်မမျှော်နိုင်မဲ့ဒီလူကိုကျွန်
The doctrine of the spirit. ဖျားအလုပ်ဖြစ်တယ်။ The doctrine of the spirit.
Trinity love each other. Pugunuma Supia, Father, Son, Spirit, Alemaga, God is love. Ecclesiology ma, Geno Tingejare, El Nalo Mami Lamdino. Anebalam, the Mamina Diala of Yojibong. Conyoa, Kongi, eh? Lojibong, El Nalo. Live in love. Consolation. Spilling into creation creation of your humanity, God's love share with human nature, and human nature, a human nature, เออดิงานนี่ดีนิดเช่นน่ะเวนาไล่มั้ยพี่เนาะဒီမှာ น้าถ่องนี่ล่ะบาดิบาดิน้าเลยน้าถ่องมาเด้อืมเจซุติมาเด้อปิวะน้าถ่องเด้อกูเนี่ยตะกั่วตะช้าเลยปုံมาเปียวแกเรจเปเรซิเซโรตะคูลอกซิเซโรตะคูก็เปียวบ่าวนเปียวบ่าวนี่มา Channel ขาซ้ายได้หาว่าเนาะนามามีตะหลอกว่าเลยเนาะอะเมียวว่าเลยบ่ปตุบาเรเป้ลอกๆว่าเลยเนาะอะดิกะกูยะอะโลเลยบ่นะซีโนยูยูอะจ้ายาจ้ายาบ่กูรอกูรอจ้ายาจ้าแหละจ้าแหละหัวนี้กูรอกูรอเบ็ดกะไลน์แจ่เนี่ยทีอะหน่วยเบ็ดกะรอจ้าแหละโอเคใช่ครับเปลี่ยนยาต่อติไม่จ้าอยากกูเอ้ยเปลี่ยนๆว่าเปลี่ยนๆว่า ชัดจะพอได้แล้วเออตุ๊บาร์เรเบลล์ออกไปเลยเนาะแล้วเนี่ยอดีตก็ยะเตอเตรออกไปเลยเนาะซิซิลงๆนิมิๆเนี่ยชื่อเนี่ยพวกก็เยี้ยจี้เด้ติแล้วเสร็จแล้วทุกคนจะเรานิมิยอดว่าดาวก็พยายามออกไปเลยเนาะแล้วเนี่ยอะไรเลย
Thank you. ဒီမှာအနေနဲ့တစ်ချက်ပြောချင်တာဒီညနေဖာရတင်သွားတာတွေအကုန်လုံးကအရန်စိတ်ဝင်စားဖို့ကောင်းတယ်ပြီးလို့ရှိရင်ဒီမှာအနေနဲ့ဟိုဘာလဲခက်တယ်လို့ခံစားရတယ်လိုက်တချို့ကလိုက်နိုင်တာတွေရှိတယ်ကြံခဲ့တာတွေလည်းအများကြီးရှိရပေါ့နော်ဒါပေမဲ့နောက်ဆုံးတစ်ချက်အနေနဲ့ဒီမှာအရန်ကြိုက်တဲ့အရာတစ်ခုကတော့ကိုရောပြောသွားတဲ့အတိုင်းပဲဒီမစ်ရှင်သာသနာလုပ်ငန်းလုပ်တယ်ဆိုတာတဲ့ဒီ ကိုယ့်ဖက်ကနေအသက်နိုင်ဆုံးလှုပ်ရှားရှိတာကိုလှုပ်ပါ၊ကျန်တဲ့အပိုင်းကတော့ဟိုအကေခဏတော့ကိုယ်တော့ပေးတဲ့ဥပမာပေါ့နော်။သူများကဘာလို့ထိတ်ဝင်ဖွဲ့ရတယ်လို့မြေတိုက်တွန်းတာတွေပါတယ်။တရားဟောတာတွေပါတယ်။ကျတော့အဲ့လိုမျိုးလှုပ်တာပေါ့နော်။ဟိုသူ့ဖက်မှာသူ့ဖက်ကနေဝင်လာမဝင်လာတော့ဟိုဘာလဲ။ဒါကတော့ဖျားရဲ့ဟိုဝိညာဉ်တော်ဖျားရဲ့လှုပ်ရှားမှုပုံပါပဲမူတည်တယ်။
Try your best and leave the rest in the hands of God. Thank you, no. Okay.
ถ้าดีมาเมเจอร์นะเว้ยถ้าเชิงใครเจอนะสิแล้วถ้าเชิงใครเราอยากเนาะที่เชิงอ่ะคุณยี่อยากเราเนาะคุณน้ำเลยถ้าเชิงใครเลยถ้าเชิงอยากเราไม่ใช่บุษยามาแต่แม่คู่กันเราเลยที่คุณเอาฟ้าดาเชิดว่าเลยเอาเต็นจ้าด้วยใช่ไหมที่ว่าเขาเซอร์เรสเอาตู้เย่สุดนี้นี่เราเข้ามาอยากแค่เลยนี่เราเข้ามาตู้เรสเลสเราเปลี่ยวมาบ่เนาะตู้เย่ทั้งหมดตู้นี้เลยที่ชาวคู่บ่เนาะ ที่ชาวคู่มาชาวคู่ก็รอฟ้าดาด้ารอมิชชั่นตัวที่ดั้มเบต้าดิสคัชชั่นเราได้พอมาถ้าล่ะเลยโมเดิร์นหรือบ่เนาะอ๋อเอลูเอลูเปลี่ยวเลยอ่ะโอเคโอเคโอเคที่ดั้มดิมิชชั่นตัวเปลือยพอมามูทีวีจะมารู้จะนอรู้จะมาพอจะเปลือยดีโลตัวจ้าแม่สุดเลยพอมามีเงี้ยพี่มาดีดีเช็ดเช่าเช็คกูเช็คคดีมาเต็นท์ดอกอาลุงอาทีพอมาแบบมีเงี้ยพี่มาโอ้เช็ดตัวนี้อะไรปูซานพอเนาะ เอลูเอลูเราอยู่ซาลูยาบ่เนาะแต่แม่ลีจะมาลีดีลูรอซึ่งสามีเนี่ยฟาดาที่ละโอ้เต็นท์ดอมาเลยแต่ถ้าที่เจ้าลูกชิ้นนะจะมารู้เต็นท์ดอมาเลยแต่โอ้กูรอดีดีนะฮอลล์แบบพี่ป้าพี่แต่รอโอโตดีจะมารู้ดีเชสมาจะรอแต่เจ้าสาวสวยเนี่ยรันดัมลีแต่ชีวิตดารีเนาะที่พ่อมาเป็นเช็คคำพี่มาดีนะฮอลล์เนี่ยฮอลล์เนี่ยสุดรอที่ตู้ยาแบ็กกราวน์บ่เนาะแต่เครียดหน่วยเนี่ยแต่ เก่าเสียมาเป็นรูปอะคู่ด่าเราพอจะแชร์เราจะมารู้ที่ยาบ่เนาะแต่แม่ดีจะมารู้คุณมามิชชั่นโซโลชีจะมารู้ตาเป็นรูปเป็นกราวน์ในชีเคเลยสุดท้ายมิวเอลูมิวแชร์หาดีเต็มไม่ตัวผู้ไม่ตัวผู้ไม่ตัวผู้สัวตู้มาเอสเซลล์ลามาติวที่อาจารย์ไม่มาแล้วลามาติวเอลูมิวบอกตู้ตู้ยาหาเนี่ยเอลูมิวเนเนลีตู้ ตู้เป็นกราวูเชเร็บหามิวเต็มไปด้วยผู้เด็กเนาะเอลูมิวเลยโอ้เชเป่ยโดนเนเนลีปูพี่มาว่าพี่ตาบ่เนาะโอ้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 
long as or the sister guy no look they have you who kind of food, but through a mission mellow there kindly past meaning. And if you throw yet that women who so they have you back down in my sheet wally, no? Have your road tomorrow could I lay? ပါဝင်ရမယ်ပါဝင်လို့ရတယ်ဆိုတော့အပိုင်းကိုခိုင်ချလို့ရှိရင်မိတွားတဲ့အပိုင်းတွေရှိရွာအဲ့လိုမျိုးတွေရှိတယ်ဒါပေမဲ့တစ်ခုတိတာတော့ဆရာအိမ်ထောင်ပြုတာဆိုတာလဲတတနာလုပ်တာပဲလက်ဒါအိမ်ထောင်မပြုခင်လက်ချအပြည့်ဝရခဲ့တယ်ဟာဒေချာတော့အခုနကလဲတတနာတစ်ခုမှာရက်နေပြီဆိုတော့ပဲမနေ့ကမင်းညဆောတဲ့တင်တဲ့အထဲမှာတစ်ခုပါတယ်အဲ့ဆိုကျမတစ်ခုတော့ပြည့်စုံသွားပြီလို့ ဒါပဲကိုရောက်တဲ့အရက်မှာကိုအကောင်းဆုံးပေါ့လေခရရအလိုလိုနဲ့ညီနေထိုင်တာဖြစ်မယ်ဝက်ပြုတ်ကိုကွယ်တည်တည်ခံတာဖြစ်မယ်အဲအဲ့ဒါတွေတော့အကုန်လုံးပေါ့နော်အာအရန်ကောင်းပါတယ်အခုနပြောတဲ့အထက်မှာကျွန်တော် concrete realities of life ပြီးတော့ကဒီဟာတွေအခြေခံပြီးမှတရားလဲမဟောဘူးပါဘူးကျန်းစာပဲကျန်းစာပဲဘုန်းကြီးဆိုတော့ကျန်းစာကျန်းစာပဲကျွန်တော်အခုနကျွန်တော်ပြန်သွားမယ်နမငါတရားခံချက်ပို့တည်မယ်နော် concrete reality of life
aku jono lo cime so nakik picture deh jono mau bima nakik picture sih mah jono lo nakik ne patte deh ayari gua jono udi jame so mah udi jara boleh aku aro sepi ne mana nama pi ne mah bungku deh so tahu aro nengai gua tu aku ulu juga jara atui ko yusar kanza jadi aku ulu wale ulu juga jara so di ajui mah jono ati no ajui ne ubi kere energi keno ajui ni ne matu jara bu era lili bono so roga di cakup selunga tu cing kane tu Thank you, Mano. Okay, thank you, Papa. Okay. Very good. Piro, brother boy. The Kukula. The Kukula, we miaw. We see any people. Good up, better. I'm Yashi. I'm Yashi, then, Mama. To be to Puane, the Tana Pu Lonely at Jamlo. T could appear at the Chell area to be to Longama, Miai, John Winavano. Oh, T Bada Dure, Go Lanure, Yare, Magdalejara, the Bureau, Ang, and Low, Da, Da Hone, we go, go Tine, Yare, Lessi Melly. Oh, eh, Tame. ပြေရလို့လောက်ရမယ်ပိုင်းကလောက်ရမှာပဲဒါမဲ့သူတို့ပြောင်းလဲခြင်းမပြောင်းလဲခြင်းအဲ့ဒါလေးတွေအရင်တော့ပြောကြတယ်နော်ခါတည်းကကိုလို့လို့ဆောင်ချက်တွေကတော့ဟိုလို့လို့လိုက်တာကွာဟောမအောင်မြင်နဲ့တမျိုးအောင်မြင်နဲ့တမျိုးလူသားဆိုတော့အဲ့စစ်စစ်ပြောသလိုပဲပေါ့ဒါမဲ့အခုနားလဲသွားတယ်ကိုလို့ရမယ်အလောက်ကလောက်ရမှာပဲကျန်တဲ့ပိုင်းကဖျားနဲ့ဆိုင်တာပေါ့နော်ဖျားရဲ့ပြောင်းလဲခြင်းနဲ့သူ
shoot down ပါ ਨਾ ဆွဲတယ် မှာ shoot down လာ ဟို ရတာ မရတာ တော့ ဖျားနဲ့ ဆိုင်တယ် ပါ ਨਾ shoot down မှာ တပြည့် တော့ အပိုင် အဲ့လို မျိုး နားလဲတာ ပါ ਨਾ အဲ့လို တပြည့် တော့ ရဲ့ ပိုးရ မှာ အဲ့လို ရတာ မရ ပေးတာ မပေးတာ ဖျား နဲ့ ဆိုင်တယ် ကွာ shoot down ရ မှာ တပြည့် တော့ အပိုင် အဲ့လို ပဲ ခံ ယူချက် ရှိတယ် တက် ဆိုင် သွားတာ ပါ ਨਾ ဒီ ပြောတဲ့ အချက် လေး နဲ့ ဘိုးက နဲ့ တက် ဆိုင် တဲ့ အချက် လေး တွေ ဟုတ် ကဲ့ အဲ့ဒါ လေ အဲ့လာ တွေ ပို့ ပြီး တော့ သဘော ပေါက် နားလဲ လာ တယ် တန်လာလိုလိုတဲ့အခါမှာလဲဒါလေးတွေကကိုယ့်အတွက်အများကြီးအကျိုးဝင်ပါတယ်တတုတ္တရာရတဲ့ကျေးဇူးတော်လို့လည်းပြောလို့ရတာပေါ့နော်ဟုတ်ဟုတ်ပြောလို့ရတာဒီဟာလေးတွေသိလာတဲ့အတွက်ကြောင့်နောက်ရွေးရှိမှာကိုလောက်ရမယ်တန်လာလုံကောင်းမှာကောင်းကောင်းလေးလုပ်နိုင်မယ်ကိုစိတ်ထားဘယ်လိုပြင်ပြောင်းလဲရမလဲအဲ့ဒါလေးတွေကိုတွေးခေါ်လေးအမြင်တွေရပါတယ်လို့ Thank you ပါ ကွာ Okay, thank you, Brother Boy. အဲ့ဒါလေးအစ်တည့်ရေးကြည့်တယ်နော်ကျွန်တော်တို့ကအေးလောက်လောက်တဲ့ခါမှာပေါ့လေအဲ့တော့ကျွန်တော်ပြန်ပြီးမှပြောကြည့်မယ်အေးနဲ့အေးဆိုတဲ့ပုဂ္ဂိုလ်တူဦးစီကိုကျွန်တော်တရားတော်ဟောတာပေါ့လေနော်ကျွန်တော်ဟောမှသူပြောင်းလဲလာတာတော့ကျွန်တော်ထင်ကောင်းထင်မယ်အေးအေးကလည်းပြောင်းလဲလာတာသဘောတရားထားပါတော့နော်တကယ်ကြမှာဆိုရင်တော့ကျွန်တော်မရှိတဲ့ဘုရားကသူ့အလုပ်ကိုလုပ်မယ်ဒါပေမဲ့ဘယ်သူမ
ကျွန်တော်လုံးနီးလုံးခန့်နေပေါ့နော်အဲ့ဒါကျွန်တော်လူသားတွေနားမလည်နိုင်ဘူးဆိုတော့ကကျွန်တော်ကိုဝန်ကြားစာအကြောင်းမရှိဘူးကျွန်တော်လောက်သားတွေပဲမစ္စယိုဒေးဘုရားအလုပ်ဘုရားရဲ့အပိုင်းကျွန်တော်တို့ကလောက်သားတွေနော်သူအဲ့လောက်သားတွေထဲမှာလောက်သားဖြစ်ခွင့်ရတာကဘယ်ဂျေဇုတော်ကြီးကြီးနော်အဲ့ဒါလေးတော့ thank you ကွာ brother boy เมียซาลีลาวินยาซาลีลาพิสุสยาพิสุสาไม่เอาผู้ฟาดาจนปาวินจินอ่ะสูรุโนที่มาอนาชิพี่มาสูรุไม่ไม่รอดอ๋อเอโอเคโอเคอืมๆก็มีก็มีเอริรอตองูอพ่วยดิตองูอ่ะมองนมาลีดิโอเคเอายิเล่ละวาวตะคุกๆละ นี่ก็อายุไปปอนเนาะจนเลยที่ปานาลีมาแพ็ดขึ้นเลยป่ะอืมพอมิชชั่นปอนเนาะจนอนเนี่ยเรามิชชั่นเดี๋ยวทีนี้ลาเลยตัวเราတော့จารย์มิชชั่นปิゅได้ขาป่ะกูเนี่ยอัจฉินๆเป็นโลมิชชั่นปิゅจ๋ามาเลยมิชชั่นสรว่าศาสนาปิゅเราสรว่าเลยหลูเราป่ะเนาะจารย์ยงจีดูขึ้นเลยศาสนาเราเสร็จปิゅตัวมาเลยศาสนาไขเมยโพดเลยป่ะเนาะอืมเอาไปจะลูกจารย์ปะวนจิมาชื่อแต่หัวป่ะ
Kedo lemakan di de tu dia, jono mission tu ada carbonat tu. Kini wadah the bom yun nama tu apa ni, jono ni tau chicken biro tu alu sih mana live and life lah. Alu muda live life lah. Alu chicken biro tu alu sih, apa biro tiang the mission tu ku jono senlu yang mana. เอาไปจ้าลูกชิ้นคือตัวเย่เด็กชิ้นเดิมก็กล้ามามีชิ้นวัวจีนอพยันเส้นจับเด็กเสียเป็นเออฟาดเบี้ยเนี่ยอันนี้มาสู้คือตัวมีชิ้นพิเรียกมาสู้เนื้อส่วนตัวเราเนื้อตาพิอะไรวะนะชิ้นเนื้อตาพิอะไรชิ้นเนื้อตาเอามามาตัวเย่ต้นที่เจ็ดเดียวตัวหัวอะไรต้นที่เจ็ดเดียวตัวลูกเด็กเต็มพิอะไรตัวลูกก็มาในทางนี้วะนะยังเอาตัวพิ้ง ที่สุดวันนี้ตัวเรียบร้อยเป็นแค่เรื่องตัวเรียบร้อยมิชชั่นตัวคู่พิวเรียบร้อยนะอภิจารุษีโอ้เที่ยวหอเรียบร้อยนะเที่ยวหอเรียบร้อยสุดเรียกคำว่าตัวเนี่ยมิวตัวเรียบร้อยเชื่อตัวที่เราเรื่องที่เกี่ยวกันนะสันตุเกี่ยวกับตัวเที่ยวพิจารุษีเรียกคำว่าเที่ยวจะเที่ยวที่เขียนลู่ร้อนนี่ยี่จัง อะไรอยู่มาเลยตัวตาดนาพิวเดียวนะไอ้ที่ตุลีเนี่ยตาดนาพิวราชีเลยยี่ห้อนับวินาศสันติกว่าจะกุฏาจีนไปมาว่าตีเรตุเช่นตัดยันตัวเนี่ยที่ตุยมิชันอะไรที่พยายามเพื่อเดียวนะตุยตาดนาพิวเชียนจะต่อจีนเนี่ยเดียวที่เราเห็นนายกเราเนี่ยสิเดียอะไรอะไรมิชันพิวดาวกันบ้างนะอะไรแบบนั้นแล้วตัวเราเอารู้ด้วยเลยมีเนี่ยที่มา God is love ก็มี ว่ากูว่าเสพยาอะไรไม่บ้างเหรอโน้ว่าเออว่าแต่ยี่มาดีเนี่ยยาไล่ตาเราบ้างเนาะโอ้อะคูเกสโซโลชีก็ยูจีดูเรเวอเมียอีกคนนี่เราด้วยอะไรบ้างเนาะไอ้ที่เป็นจริงเป็นโซโลชีตัว ตัวเด็กเก็บเยอะชนะแล้วก็พยายามจะเอาตัวเปลี่ยนชนะแต่ไม่เอารู้ใครกันนะกูเอารู้อัตินดอกกูเอารู้มีอาชีพชีโร่เอารู้เสียคนนั้นเปลี่ยนตัวไปยังพี่ได้บารีพี่ไอนาดีชีลาเราบ้างเนาะแต่แกจิ้มเป็นโซโลชีตัวคู่เท่าตัวเย่แต่แกมีเสียเอารู้พยายามตีบุตรไปบ้างเนาะไอ้จะมดเอารู้จะช้าใครกันนะบารีเลยเออ ตัวมีวันนี้วันนี้วันนั้นตัวเราคู่พี่สิวโพสิชเนี่ยยาสิชเนี่ยเป้าจะมีวันมีเบบีโร่เอลูยังยังเช็ดเช็ดเลยเว้ตัวยี่ร้อยปุ๊บยี่ร้อยเก้าเนี่ยมันเอลูเวทเนี่ยเชียวโอ้โหขอบคุณนะวันนั้นตัวเจนี่เลยเจ้ากุ้งบีเจ้ากุ้งบีดูดิมีชีโร่โอเค โอเคอ๋อไปแล้วกูไม่เชื่อว่าเราจะวิ่งมุดไว้เซนซิเลยวะเอ้ยส่วนเพราะว่าเป็นเรื่องมีเนี่ยตัวเซนซิเลยวะเพราะว่าเนี่ยอยู่ลีลาในเดือนที่เราจะมาเนี่ยอยู่ไม่ก็มีอย่างนี้เอาไปอันนี้เราว่าเลยบาดาที่ยาบอกเนาะบาดาที่ยาสุราก็จะโน้กลิกสั้นเสียมาหูบูปีเราโอ ดีลูมูแต่ว่าเด็กคู่ก็เล่าหนีได้เอ็นจีโอแต่ว่ามวยคอมมิวนิตี้คู่แต่แต่มาเข้าบุปีเราก็ว่าบอกเออเรื่องอะไรสุดอ่ะสุยาวันทายแต่แต่เรามาเข้าบุปเนาะเอลีเราจุดๆก็บอกว่าเนี่ยชิมีเราวันนี้แต่แต่เนี่ยคิดว่ามันคิดสิ่งพิเศษด้วยอ่าวันนี้เนี่ยส่วนนั้นโอเควันนี้เนี่ยเฮดีมาคุชิคุชิชิมันตัวพิองเลยเลยสุขอบิมาโอ้เซลล์ชิมแบบบุปบาดาเทมตัวบุป ตัวก็ชิมไปเลยลีลาคุณไปเลยเซนเซอร์เดี๋ยวสุดละก็ไอ้จังเลยมาตลาดเนี่ยตัวพี่เจ้าตัวนั้นเลยเอาไปนะเนาะสุดละที่ห้างก็ตัวพี่เลยเด็กเล็กๆสั่งมาบุกตัวลูกจีพี่บ้าพี่แต่ต้องใช้จังบ้าพี่มีที่มาเนาะไอ้รอบพี่เจ้าก็พี่ก็โอ้เด็กเก่งกูบอกว่าเนี่ยชิมไปตัวเมื่อคืนเซนเซอร์เดี๋ยวพูดลีลาเลยก้าวเลยบอกนี่นี่เลยว่าบอกอ่าอุ้มมาพี่มันจะนี่เลยเอ็นนี่ไปสาวได้ขามาบอกเนาะฟอนเดชั่นสุดละยี่จีเลยบอกเ
ဟိုဘာလဲကဲကဲညီလေးတန်းထွားပြီးတော့ဘလောက်အချိုးစားတွေနဲ့ဘလောက်နေရမယ်ဆိုတော့အကောင်းကောင်းလေးဖောင်ဒေးရှင်းချရင်တော့တားလေးရဲ့အိမ်ကဟိုခံလေးမျိုးပေါ့နော်မဟုတ်ဘဲနဲ့ဟာဒီမှာအိမ်ဆောင်ချင်တယ်ဆောင်မေးချက်ချင်းတော့တုံးတောင်းဆိုမှတူးမယ်ဆိုရင်တော့အိမ်ကတော့တနေ့ခံရင်တော့ကံကောင်းပေါ့နော်အဲလိုလေးနေပေါ့နော်
church center mazwe, any hali ni shikere. Winjine, wingwa chichi, wimala kare, elamuri ni shikere, mono. Like a dame, daria, general, who are then in a tandana to Kubo. Beginning of Wino Piaga, but a low low lamb, the general Ludan one machine, a kumye, a kuchile, meaning chimidas, what I see, mana. Maybe a kubi, Lucia, drule, and now you die, Lucia, eh? The children of Bureau, you know. Okay. Low malaria with you. Emma, the children, a kum, mimizin chibima, oh, kubi, my jubima. Who Yama, who did the Pekka Lua Valley, in town sheeted to the elsewhere, they like Kumia Kajabu, no? Or Malila Keda, to a marchet or a mono. So the Lila Council, the Gago, she now gong low, she now yet a gong lila, Biroga, can you chedi, the Lila, Biroga, the Adeno and the Itari, Biro Tundin Chedi, a gong lorago, or the answer much in Oro, you name it a little sensitive, two Saudi paper there. ပြီးတော့ကဒါအဖြစ်ချင်းနေချင်းမှာပေးမဖြစ်ဘူးခဏနေဦးဟာဘောနော်လေထလေးလာအောင်ထလေးလာအောင်ထလေးလာဆိုတော့အဲ့ဒီမှာသူမလေးလာနိုင်တော့ဘူးဘောနော်ကျွန်တော်နေတဲ့ကတစ်ဖက်ကကြည့်မယ်ဆိုကျွန်တော်အတင်းဝင်ချင်တဲ့လူတယောက်ကိုမောင်းထုတ်တယ်လို့လက်မခံတယ်လို့ဖြစ်မယ်ဒါပေမဲ့ကျွန်တော်နေတဲ့လေလုံးလို့မရဘူးအတင်းတော့ထဲမှာသူ့ရဲ့ဥပဒေပြောမလားသူ့ရဲ့ လူတယောက်ဆိုတာကအီမိုဗီဗယ်အီမိုရှင်နော်ဟျူမန်ဘီးငစ်ဗယ်အီမိုရှင်ဆိုတော့သူကခံစားချက်တွေတအားပြင်းတဲ့လူဆိုတာဟုတ်ချင်းအော်တရားတပေါ်နားထောင်ပြီးမှချက်ချင်းပြောင်းလဲတဲ့ပုံစံတွေဖြစ်တတ်တယ်ဗောနော်အာတရားကြမကြားတော့တဲ့အတိုင်းမှာသူကမပြောင်းလဲနိုင်တော့ဘယ်ဆိုတော့အဲ့ဒီအခိုက်အတန့်လေးမှာပဲဖြစ်ကောင်းဖြစ်မယ်ခိုင်မာဖို့ပေါ့အဲ့လိုလေးကြောင့်ပါအာဒီတော့ခိုင်တဲ့ကျွန်တော်အ
ဟိုနည်းနည်းရှော့ပို့ပြီးပေါ့နော်ဒီဘာသာကိုသိနေတဲ့အတွက်ကြပေါ့ဟိုလာခဲ့ကြတယ်ပေါ့ဒီလိုအမျိုးဦးလာပြီးတော့ကိုကအဲ့လိုပြန်ထွက်มาဆိုရင်တော့ဟိုကိုကတော့ဒီမှာဒီမှာကိုကဒီဂရစ်တိစာဆိုင်ဘုရားရဲ့အရှိမာရောခရစ်တိစာပြုလာတယ်ပေါ့နော်လူတွေရဲ့အရှိမာရောဘုရားရဲ့အရှိမာရောခရစ်တိစာပြုလာတယ်ဒါပေမဲ့အဲ့ဒီဟာကိုကအမျိုးဦးလာမှာဖြစ်ဘူးဆိုရင်ပေါ့နော်အဲ့လိုမျ
ကိုယ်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 
အဲ့ဒီတော့ဆရာမကြီးဘယ်သူမှမရှိတော့ဘူးထင်တယ်နော်တဲ့ဟုတ်တယ်ကိုတော့မရှိတော့ဘူးဆိုတော့ကျွန်တော်တို့ကိုတော့တင်ရတော့ဒီလိုအဲဟုတ်ပြီနောက်ဆုံး prayer နဲ့ဆုံးသက်ရအောင်တကယ်တကယ်တော့အစပိုင်းမှာ prayer လေးပေါ့နော်တို့ကအဲ့ဒါလဲစကြင်တယ်ဆိုတော့နောက်ဆုံး prayer လေးနဲ့ဆုံးသက်မယ်လေနော်တယောက်လောက်ဥဆောင်ပါမော်နီကာနောက်ဆုံး prayer လို့ဆရာမမော်နီကာကျွန်မဟိုဟာဆက်တာပေါ့နော်โอเค prayer တောင်းဆိုတယ်ဆိုတော့လဲOkay, so as let us pray, no? Okay, so we thank you for the time that we have given by God. So let us pray, and we're really happy that we have a chance to study about missiology, and we really ask for the guidance of the Holy Spirit to be. To guide us along our studies from the first day to the end of the class, all of our classes will be guided according to Holy Spirit. We pray all for all of this. We pray in the name of Jesus Christ. Amen. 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 Okay. So thank you very much. No, Jesus, my dear, Mare, Alamu, no. Okay. So. No, participants, all of them, yeah, just in there. Okay, thank you. No, good night, no, everyone. Meku shite la. Good night. Okay, so no, thank you very much. Okay. Siama, mula mula la mula. Balen. Recording, siama, recording stop. Okay, recording stop. No, cuma ada tiap.